အားလုံးပဲမင်္ဂလာပါရွှေရောင်မိုဘိုင်းနည်းပညာ channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာတော့ Messenger တွေကကိုရေးကိုတာပြောထားတဲ့စာတွေကိုအခြားလူတွေအလွယ်တကူဝင်ရောက်ကြည့်ရှုလို့မရအောင်lock ခတ်ထားတဲ့နည်းလေးကိုပြောပြပေးချင်ပါတယ်ဘာလို့လဲဆိုတော့ဒီနည်းလမ်းလေးကိုတည်ထားမယ်ဆိုရင်ကိုယ့်ရဲ့ဖုန်းကိုအခြားလူတစ်ယောက်ယောက်ကိုမလွှဲတာမရှောင်တာပေးကင်လိုက်ရတဲ့အချိန်မှာMessenger တွေကကိုပြောထားတဲ့အကြောင်းအရာတွေကိုကိုယ့်ရဲ့ခွင့်ပြုချက်မရဘဲဝင်ရောက်ကြည့်ရှုလို့မရအောင်lock ခတ်ထားတဲ့နည်းလေးပဲဖြစ်ပါတယ်။ကြောင်းကိုယ့်ရဲ့ Messenger ကိုလုံခြုံအောင်ထားခြင်းနဲ့ဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုလိုက်ပါ။ Let's go. Okay ဒါဆိုရင်တော့ကျွန်တော်တို့ Messenger တွေကိုဝင်လိုက်ပါ။ Messenger တွေကိုရောက်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီအောက်နားလေးကကျွန်တော်တို့ဒီ menu ဆိုတဲ့ဒီမြင်သုံးချောင်းနေရာမှာတစ်ချက်နှိပ်လိုက်ပါပြီးလို့ရှိရင်တော့ကျွန်တော်တို့ကဒီကနေ setting တွေကိုတွားလိုက်ပါ Okay setting တွေကိုရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီမှာ privacy and security ဆိုတဲ့ဒီနေရာမှာကျွန်တော်တို့ကနှိပ်ပေးလိုက်ပါပြီးလို့ရှိရင်တော့ကျွန်တော်တို့ကဒီမှာ app lock ဆိုတဲ့နေရာမှာကျွန်တော်တို့ကဖွင့်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့ကrequire face ID ဆိုတဲ့နေရာမှာကျွန်တော်တို့ကဖွင့်ပေးလိုက်ပါ Okay ပြီးရင်တော့ကျွန်တော်တို့ကဒီမှာ Messenger ကို log ကိုကျွန်တော်တို့ကဘယ်လိုခတ်ချင်တာတော့ပေါ့နော်ဒီမှာ1 minute ဆိုလို့ရှိရင်1 minute ရှိမှခတ်တာပေါ့ဒီမှာဆို15 minute ဒီဗာလဲ1 hour ပေါ့နော်အဲ့လိုလည်းရတယ်ဒါမှမဟုတ်ရှင် Messenger တွေကထွက်ချင်းခတ်ချင်တယ်ဆိုလို့ရှိရင်တော့ဒီအပေါ်ဆုံးကဒီနေရာမှာအမှန်ချင်းလေးထားလိုက်ပေါ့နော်Okay ဒါဆိုလို့ရှိရင်ကျွန်တော်တို့က Messenger တွေကထွက်လိုက်မယ် Okay ပြီးလို့ရှိရင်ကျွန်တော်တို့ Messenger တွေကိုဝင်မယ်တခြားလူတယောက်ကကျွန်တော်တို့ရဲ့ဒီ Messenger ကိုကင်လိုက်ပြီပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒါဆိုရင်ဒီမှာတူပြနေပေါ့နော်ကျွန်တော်ကတော့ Face ID နဲ့ထည့်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီကိုယ့်ရဲ့မျက်နှာမပြဘဲနဲ့ဒီဝင်လို့မရဘူးပေါ့နော်တခြားလူတယောက်ကကင်မယ်ဆိုလို့ရှိရင်ဒီပုံစံဖြစ်နေမှာပေါ့နော်တူတူကဘယ်လိုမှဝင်လို့မရဘူးပေါ့နော်အဲ့ဒီပုံစံဖြစ်နေမှာပေါ့နော်တကယ်တော့ဒီ password နဲ့ထားရဲဆိုရင်လည်းဒီ password ထည့်ပြီးမှဒီ Messenger လေးကိုဝင်လို့ရမှာဖြစ်ပါတယ် Okay ဒါဆိုရင်ကျွန်တော်ရဲ့မျက်နှာနဲ့ဒီမှာ Face ID ဝင်လိုက်ပေါ့နော်ခေါ် password ပေါ့နော်နှစ်ခါဝင်လိုက်တဲ့အတွက်ဒီ password တောင်းတယ်ပေါ့နော် Okay အဲ့ဒါဆိုရင်ကျွန်တော်ဒီမှာကျွန်တော်ရဲ့မျက်နှာနဲ့ဒီမှာပြပြီးဝင်လိုက်ပြီ Okay အဲ့ဒါဆိုရင်တော့ကိုယ့်ရဲ့ဖုန်းကိုကိုယ်ကလွှဲပြီးတော့ Messenger တွေကိုဘယ်သူမှဝင်ကြည့်လို့ရမှာမဟုတ်တော့ဘူးဖြစ်ပါတယ် Okay ပါဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးအဆင်ပြေကြပါစေ